Hello အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ Gmail account ပြုလုပ်နည်းကိုပြပြသွားမှာဖြစ်ပါတယ်ဆိုတော့ပထမဦးဆုံးကိုယ့်ရဲ့ဖုန်းထဲမှာ browser ကိုရှာလိုက်ပါဒီဗီဒီယိုမှာတော့ကျစုအမြဲသုံးနေကြ Chrome browser ကိုပဲသုံးပြီးတော့လုံနည်းကိုပြသွားမှာဖြစ်ပါတယ်ဆိုတော့ Chrome ကိုဝင်လိုက်ပါပြီးရင်တော့ search bar မှာ new Gmail account လို့ရိုက်ပြီးတော့ရှာလိုက်ပါအိမ်မှာပထမဦးဆုံးမြင်ရတဲ့ create a Gmail account ဆိုတဲ့ link လေးကိုနှိပ်လိုက်ပါအခုလိုမျိုးပေါ့နော် Gmail ကို create လုပ်လို့ရမယ်အဆင့်အချက်ကိုသူရေးထားလို့တွေ့ရပါလိမ့်မယ်အိမ်မှာ create an account ဆိုတာကိုဆက်ပြီးတော့ဝင်လိုက်ပါကဲပြီးကိုက Gmail ကို account တစ်ခုထပ်မကဝင်ထားတဲ့လူဆိုလို့ရှိရင်တော့ကိုယ့်ရဲ့ညာဘက်ထောင်းက icon ပုံလေးကိုနှိပ်လိုက်တာနဲ့ဝင်ထားတဲ့ Gmail account တွေအကုန်လုံးကိုတက်စီပြီးတော့ခုလိုတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကိုက Gmail login မဝင်ထားဘဲနဲ့ browser ကိုသုံးနေမယ်ဆိုလို့ရှိရင်တော့ဒီအဆင့်ကိုမြင်ရမှာမဟုတ်ပါဘူးကိုက account အသစ်လုပ်မယ်ဆိုလို့ရှိရင်တော့အနာသာ account ဆိုတာလေးကိုနှိပ်လိုက်ပါပြီးရင်တော့ကိုက account တစ်ဖွင့်မှာမို့လို့ create account ကိုရွေးလိုက်ပါအကြရင် personal use လားအလုပ်တွက်လားလို့မေးပါလိမ့်မယ်ဒီဗီဒီယိုမှာတော့ personal use ကိုပြောထားမှာမို့လို့ personal use ကိုရွေးလိုက်ပါပြီးရင်တော့ကိုယ့်ရဲ့နာမည်ကိုဖြည့်ရမှာဖြစ်ပါတယ်နာမည်ဖြည့်ပြီးရင် next ကိုနှိပ်လိုက်ပါပြီးရင်တော့ကိုယ့်ရဲ့မွေးနေ့နဲ့ကိုယ့်ရဲ့ gender ကိုထည့်ပေးရမှာဖြစ်ပါတယ်ပြီးရင် next ကိုနှိပ်လိုက်ပါပြီးရင်တော့ကိုဖွင့်လို့ရနိုင်မယ် Gmail option တွေကိုသူကပေးတော့မှာဖြစ်တယ်အဲ့လိုမှမဟုတ်ဘူးကိုကကိုယ့်ဘာသာကို Gmail နာမည်ကိုထည့်မယ်ဆိုလို့ရှိရင်တော့အောက်ဆုံးက create your own Gmail address ကိုရွေးလိုက်ပါအဲ့ခါကျရင်တော့ကိုလောက်ချင်တဲ့ Gmail နာမည်ကိုထည့်ပြီးရောရှာနိုင်ပါပြီတကယ်လို့ကိုဖွင့်မဲ့ Gmail ရရှိနေပြီးသားဆိုရင်တော့အနီလေးပေါ်နေမှာဖြစ်ပါတယ်ကိုဖွင့်ချင်တဲ့ Gmail ရဖွင့်ထားပြီးသားမရှိဘူးဆိုရင်တော့အလွယ်တကူပဲတစ်ခါတည်းဖွင့်လို့ရတော့မှာဖြစ်ပါတယ်ပြီးရင်တော့ကိုသုံးချင်တဲ့ password ကိုရေးလိုက်ပါပြီးရင် next နှိပ်ပါ next ထပ်နှိပ်ပါအောက်ဆုံးထိဆွဲချလိုက်ပြီးတော့ I agree ကိုရွေးလိုက်ပါအဲဆိုရင်တော့ account တစ်ရသွားပြီးတော့တစ်ခါတည်း login ဝင်ထားပြီးသားဖြစ်သွားပြီဖြစ်ပါတယ်နောက်ဗီဒီယိုတွေမှာတော့ကိုယ့်ရဲ့ Gmail တစ်ခုကိုဘယ်လိုမျိုးလုံခြုံအောင်ထားမလဲဆိုတာကိုပြောပြပေးအောင်မှာမို့လို့ channel လေးကို follow လုပ်ထားပြီးတော့ဒီဗီဒီယိုလေးကိုလည်း like လုပ်ခဲ့ပါအောင်နော်